le tu lu sa kwe green le twi myo si le nam le pyo ya yin tu ma pa yin long wa ma phit de ngyo si le kwe dai le nye dan me no sin pa ni tu le ni ya song thong pyu de ain shin ma a long twe na na kwen chu tu ko a myin ywe myo si le kwe dai le nye dan me no sin pa niWhen you do go a mien yue Shui nya lo ye nan do Shui nya pat tat lo a chet do song le aung pe me Tan di mu re san the Shui mo mya yo thon me Shui nan do be Shui nan do be Ye la na song tan nan ja do Shui me do a ja le me Di ni a ma bo wa dwe to je a loတို့ဆုံးလေအောင်ပေးမယ်တန်ဒီမှုတွေစမ်းသစ်ရွှေမုံများရောသွမ်းမယ်ရွှေနန်းတော့ဝေးနန်းတော့ဝေးလေးစမ်းတွေစမ်းသစ်စမ်းသစ်ပြီးစိတ်ချစွာရွေးချရနိုင်တဲ့ထူးတဲ့နေရာရှိရင်ရှိရင်ပြောချစ်တော့ဆုံးလို့ရေကိုရှိတယ်ရှင်နန်းတော်သူရဲ့
နေလာတိုင်းပေါ့လေရောက်ရဆိုလည်းနည်းဆုံးယူထားတယ်ဒိန်းလုံးလည်းမှန်တယ်အရေးဆိုရလည်းမှန်တယ်ကျွန်မအဲ့ဒီမှတ်တာအဲ့ဒီဒီဇိုင်းအမျိုးသားမှာတစ်ထောင်ကျော်ရှိတာအဲ့ဒါကျွန်တော်ပုံမှန်ပြီးပေါ့ပါရှင်ဘောကျော်လည်းကျော်ပါပြေလို့ရေးတယ်ကျန်တယ်ပြောပြပါ။အော်ပြေးပြုံးမယ်။ဗါလေ။ဟုတ်ပါလေ။တော့နေ။တော့နေနေလာပါ။အရှင်းတော့ဆိုင်လေးကြီးပြမယ်။ရှူရှူတို့အားလုံး။ဒါကြပါ။ဒါကြပါ။ရှင်မာွယ်တွေ့တာ။ဘေးသွားသွားမြေပေါ်ဖြစ်နေလူဟာချူတာ။ချူတာ။ချူလန်းလို့အာအင်တူးချီလင်းစီမာ။ဒီမာ။စိတ်ကူးသမျှအတွေ့အမြင်Yeah.